ြောရဲမိုးကိုကယ်မီရစေခြင်းနဲ့ပြီးတော့ဒီကားလေးမှာဆိုလို့ရှိရင် तू လုံနေကြပုံစံမျိုးနဲ့မတူဘူး तू ဖွင့်ပြီးတော့ item လောက်ရတယ်ချစ်တာမလေးတသက်မှာတစ်ချိန်ပဲဖြစ်နိုင်တဲ့အချက်မျိုးနဲ့ကိုဒါဒီကိုကိုကြီးကို तू ပြီးတော့ချစ်ရတဲ့ခန်းအကျိန်လုံးနဲ့ရိုက်တဲ့ခန်းလေးတွေအဲ့လိုမျိုးကိုကိုတို့သူမခုတ်တိုလေးပြောအဲ့ဟာလေးတွေကြတော့မတို့လူပညာရှင်တွေနဲ့ကြည့်လိုက်မယ်ဆိုလို့ရှိရင်လွယ်မလွလုံနဲ့ခတ်တယ်တောင်းကြည့်ကိုလေးအများကြီးပဲပါဝင်တဲ့ခန်းထဲပဲတယောက်ဆောင်တာစူးစမ်းပြီးတယောက်ဆောင်တာဆိုရေခုံတယ်အဲ့တော့လူပညာကိုအရင်ချစ်တာဖြစ်တဲ့အတွက်လူပညာဒီအမရဲ့အချစ်ဦးပါဒါပရိုက်တာအမရဲ့အချစ်ဆုံးပါပဲဟုတ်ကားချက်လေးမှာတော့တကားလုံးကြည့်လို့ရှိရင်အရန်ကောင်းပါတယ်တကားလုံးပါဝင်တဲ့မွေးကိုအလင်းရောင်ပါဝင်တဲ့သူတွေအားလုံးတယောက်ချင်းစီတိုင်းအကုန်လုံးကောင်းကြတယ်ဆိုတော့ဟိုဝမ်းသာတယ်မဟုတ်ဆိုဒီကားလေးမှာစူးစမ်းအားထုတ်ထားကြတာလေ2019တည်းကအစိုးရကမအားမပြိုင်ခင်ကတည်းကမွေးကိုတော့အလင်းရောင်နဲ့ထိုင်ပြောင်းကြဒီကားကိုအရန်တည်စေချင်တာပါဆိုတော့အရန်ပင်မနာကြတဲ့ကားသူတို့ဆိုပရောင်ပင်မနေအရန်ပင်မနာတဲ့ကားဆိုတော့ဒီကားကိုအရန်တည်စေချင်တာအခုတော့ယုံတင်ရပြီဆိုတော့အားကောင်းယူပါတယ်ဝမ်းသာပါတယ်အမှုပညာရှင်ဆိုတာကတော့လိုချင်တာပေါ့နော်မဖြစ်လို့လဲဆိုတော့အမှုအခုကျောင်းတက်လို့ရှိရင်စုယူခြင်းတလို့မျိုးအမှုပညာသမားတွေရဲ့ရည်မှန်းချက်ကလည်းဒါအကယ်ဒမီပဲပေါ့နော်ဒါပေမဲ့ဒါကိုကအရင်စူးစမ်းထားတယ်ပြီးတဲ့ခါကျတော့ဒီကားမှာဆိုလို့ရှိရင်လည်းအခန်းထဲတယ်အခန်းထဲပဲ acting ကိုပေါ်လွင်အောင်တခန်းထဲနဲ့တခန်းထဲမှာဆိုလည်း acting ကိုအချိန်ကျပြင်အောင်အများကြီးစူးစမ်းပြီးတော့တရုပ်ဆောင်လာပါတယ်ဟုတ်အဲ့ဟာဇယ်တို့ဘာလို့လဲဆိုတော့၃လေးခါတော့ရိုက်ရတယ်ဒါပေမဲ့တကယ်တကယ်ရိုက်တဲ့အချိန်မှာကိုဝိုင်းလိုချင်တဲ့ idea အဲ့လိုပြစ်ချက်မှာပဲရတော့မှာလေတဲ့ခါကျတော့ကဲဖြစ်ချင်ရင်ဖြစ်ဆိုလေကားပွားနေပြီးတော့တကယ်ဟိုပြစ်ချလိုက်တာပေါ့နော်ဘာဖြစ်လို့လဲဆိုတော့မွေးကိုတို့ဆိုလို့ရှိရင်လည်းသူတို့အရန်အနာခံပြီးလောက်ရတဲ့အခန်းနေအများကြီးပါတယ်ဒါဘာလဲဆိုတော့အမှုပညာကိုချစ်တဲ့စိတ်တကယ်ပြုတ်ဆောင်ကြတာပေါ့နော်ဟုတ်အဲ့ထိခိုက်သွားတာတော့အဲ့လိုမျိုးမရှိပါဘူးဒူးကောင်းတို့ဘာလို့ပေါ့ညုံမဲ့ဆွဲသွားတာတို့ဘာလို့အဲ့လိုအရှိန်နဲ့ကြတာဆိုတော့လေအဲ့လိုမျိုးတော့ရှိတာပေါ့ဟုတ်ဟာဘောကဆိုင်ဆိုင်ဆိုင်နေတာပြောပါစေငါဘယ်လောက်ချိန်များခံစားရတာမင်းမသိနိုင်ကြတာအဲဒီမိတေဆိုင်ရဲ့အခြေစိတ်ကအရန်ဆွဲလန်းကြီးတယ်ကြောက်ဖို့ကောင်းတယ်ချစ်တဲ့အခါကြလို့ရှိရင်ချစ်တဲ့အခြေစိတ်ကအရန်ဆွဲလန်းလို့ရှိရင်မုန်းတဲ့အမုန်းစိတ်တဲ့ပို့ပြီးတော့ကြောက်ဖို့ကောင်းတယ်အဲမုန်းတာမှနာကြီးစိတ်နဲ့မေ့ပြစ်လို့ရတယ်ချစ်တဲ့အစိတ်ကကြတော့သူကဟိုတန်ရာတိနောင်ဘွားတိဘွားတိသူကအရန်ချစ်သွားတာဆိုတော့အဲဟိုအဲ့လိုမျိုးပေါ့နော်အဲ့လိုမျိုးဖြစ်တာပေါ့ကိုဝိုင်းနေရတော့ခဏခဏဆုံပါလေဆုံနေဆိုတော့အရင်ကိုဝိုင်းနေခင်တာကြတော့အရင်တုန်းကရတာအိုက်တာနေနဲ့ကကြတော့တရုပ်ဆောင်နေနဲ့ခင်ကြတယ်ခင်ကြတယ်ကိုဝိုင်းဒရိုက်တာလုပ်တဲ့ကားတွေမှာဆိုရင်ဗီဒီယိုခင်မှာဆိုတော့ဆိုလို့ရှိရင်လည်းဒါလိပ်ပြာတို့အဲ့လိုမျိုးတွေနောက်တိတ်တော့မမှတ်မိတော့ဘူးဒါပေမဲ့ရိုက်တာကတော့ခဏခဏတော့ရိုက်ဘူးတယ်အဲ၄က6ခါလောက်တော့၄က6ခါလောက်တော့ရှိမှထင်တယ်ဟုတ်ကားကအမှတ်ပြရတာမှတကယ်ဟုတ်တယ်ဟုတ်တယ်ဒီကားလေးကဟိုဆငားတဲ့အချိန်မှာအခန်းထဲနေဆိုပေမဲ့လို့ဟိုအရန်လောက်ရမယ်လို့တော့ကိုဝိုင်းရအမအောင်ပြောတယ်ဆိုတော့ဒါဒေတာကိုယုံကြည်ပြီးညိုက်တာလည်းပါတယ်ပြီးတော့ကိုလည်းအရန်စူးစမ်းမယ်ပါအခန်းထဲကများလာတဲ့ပါတဲ့အခန်းမှာအကောင်းဆုံးတရုပ်ဆောင်မယ်ဆိုပြီးတော့စူးစမ်းပြီးရိုက်ကုန်ခဲ့တာပါတက်ဆုံးမှာနေပြတာနဲ့အဖဲနှလုံးနဲ့ချိန်ဘွားပြစီပြီးအဖဲဇောနဲ့အမြဲပေးဆက်ရယ်ပေးဆက်သူနှလုံးသားပြည့်သားသမီးအတွက်ဆိုလို့ရှိရင်ဟုတ်တယ်အဲဒီကားထဲမှာဆိုလို့ရှိရင်လည်းဒါဟိုသားအတွက်ပေါ့နော်အရန်ချစ်ရတဲ့အမေအဲပြီးတဲ့ခါကျတော့ဟိုအရန်ချစ်ပြီးတဲ့ခါကျတော့ဒီစိတ်မနဲ့နဲ့ရွေးချပြီးရိုက်ရတဲ့ဟာတခုထူးကြတာဒီကားထဲမှာလေရှင်းစက်အရွယ်ထက်ကိုဒီအသက်ကြီးတဲ့မိန်းမတယောက်အနေနဲ့တရုပ်ဆောင်ရတယ်အယူမပေါ့နော်စိတ်ကမှန်းလိုက်မမှန်းလိုက်အဲ့လိုမျိုးကြီးကနေတရုပ်ဆောင်ရတာပေါ့အဲ့ဒါထူးခြားတဲ့ character လေးပါအော်ဟုတ်တယ်ဒါကကိုယ့်ရဲ့ဟိုကံဝါသားသမီးနေနဲ့ပဲအကျိုးပေးနေလို့ဒါရုပ်ရှင်ထဲမှာလည်းအဲ့လိုမျိုးပါလာခြင်းနဲ့ဘာလို့လဲဆိုကိုသားသမီးဖြစ်လာပြီလေကောင်းကောင်းဆိုးလို့ကိုသားသမီးမဟုတ်ဘူးလို့ပြေးရတယ်ထုံးစံမရှိဘူးအမအတွက်ကတော့အဲ့လိုမရှိဘူးအဲ့တော့ဆိုးဆိုးကောင်းကောင်းကိုသားသမီးဖြစ်တဲ့အတွက်ကြောင့်မလို့အမအရင်ဝယ်ပိုက်ပါပဲတိတ်တော့ခရရနေတယ်ခန်းကားခောက်ပြီးမှဝင်ဝှက်တောင်းရတယ်ဆိုနေနားမလဲကျွန်မမှလက်ပညာသမားတိုင်းကအမှုပညာကိုချစ်တဲ့အတွက်ကြောင့်မလို့အများကြီးအကုန်လုံးကဒါစူးစမ်းကြတယ်ပေါ့နော်အဲဒါအမှုအမဆိုလို့ရှိရင်လည်း
จะกลายเป็นยังจะจ่ายวิยงดีเนี่ยการที่เต็มสิวอะไรมีบอกกูกลายยังดีอะไรข้าจะรอบเดียวยงดีอะไรเฉยมาเลยว่ายังเที่ยวสาวอะไรบอกป่าวเนี่ยแค่เนี้ยเป็นมาเที่ยวสาวน่าโจซาไปเที่ยวสาวน่าตัวยิ่งคงเนี่ยรอรู้ปัญญาอย่างเช็ดตาเช็ดแดดรู้ปัญญาดีอามาเอเช็ดอุบะกับปลายตาอามาเอเช็ดสมาเลยครับ ยายเลยเขาเดี๋ยวมูบอยู่เนี่ยมูเนี่ยมาเนี่ยอะไรเงี้ยแค่ไหนยี่ไม่รู้เว้ยส่วนเจ้าเนี่ยเดียวกันโอ้โหเราเดี๋ยวตู้เราเดี๋ยวเนี่ยทำมาด้วยพิจารณ์เลยเจ้าเนี่ยมาชี้ใจเจ้ามูส่วนเราเชื่อเลยมาเปลี่ยนมูแค่มียาเสพติดเนี่ยเปลี่ยนดีการีมาส่วนเราเชื่อตู้เราเนี่ยจะป้องกันมีเนี่ยมาดูตู้พูดมีอะไรเดี๋ยวเราว่าเลยเบี้ยขาตู้เนี่ย พี่เอาตู้มาใจเดียวมาหงอแรกแค่นี้แท้แต่ที่ก็โกยอยู่ตู้ที่พี่เอาเชียร์เลยแค่เจ้าหน้าใหญ่เด็กแค่นี้ดิอะไรมีก็โกยอยู่ตู้มาคู่เดียวเลยพี่ว่าอะไรเนี่ยจ้ารอมาดูนึกปัญญาชินีเนี่ยที่ไรไม่สนุกชินรวยไม่รู้รู้เนี่ยขัดเด็กงัวอยู่อะไรแค่นี้แท้ไอ้ไอเดียเนี่ยปูขัดเด็กไอ้โมรับว่ามาอีกอย่างอาเจียมยาใหญ่แค่อะไรเขาเด็กตีเด็กบ่เนาะอะไรมีเลยไอ้เรื่องไอเดียเนี่ยปูวิขัดเด็กไอ้เราจำตู้เลยแกมียาเสพติ
belum jom leh. Dah lor, yang kau nak apa? Ya di pihak ni, ya di pihak siapa? Dulu ni malu ah, yang kau dah ni betul siapa ni? Agar misalnya di luar, hau dosi, mau dosi, kau ya di pihak ni, ya di pihak ni, kau lor yang kau ni apa, no? Okay, meeting saya, bawa ni dia usang ni, ah, lama jual sahaja dah ni jadi tak jalan apa? Ada jual malu, bawa no, dekai kau tisu tu ni ada pihak barai, ada jual nabi, tisu abis jual, beli cuma ni.